ဘဘုံတို့အခုအမေရိကန် USA နိုင်ငံတောင်ဝါရှင်တန် DC ပေါ့ကွန်ဂရက်ရဲ့မြေအောက်ခံထဲမှာပေါ့နော်ဒီကနေပြီးတော့လွှတ်တော်အမတ်တွေတည်တတ်နေတဲ့ဒါမြေအောက်ဥမင်ထဲမှာပါဒီကနေပြီးတော့အခုဒါကွန်ဂရက်ထဲမှာတွားပြီးတော့လေ့လာမှာပေါ့နော်ဒီကလွှတ်တော်အမတ်တွေကစီစဉ်ပေးတာပေါ့နေရာRight now we are under the Russell Rotunda, so that's above us. This is the original subway car from the Russell Building to the Capitol. It was built in 1912, or started in 1912, and it is actually patented by Walt Disney. So that's something interesting. Yeah. ဒီဟာကဒီလိုမျိုးအောင်လာမှာအမတ်တွေတက်အစည်းအဝေးတက်စီးနေတာကေပဲနော်ဒါ1912မှာ1950ထူးခြားတဲ့တစ်ခုကဒီအောင်လုပ်ပြီးတော့ Walt Disney အလုပ်ပေးတယ်Walt Disney Company. Wow, I don't know. And so there is a newer version of this that we're going to ride on today, and we're about to get on in just a minute. So yeah, you'll get to see that. But first, we're going to have to go through security. So I'm going to go over there and get your passes, and we're going to clip it on you, and then you're going to have to take your phone screens, and they're going to have to swipe across them real quick. Okay? ဒါကအခုဟောပေါ့အခုတပည့်တော့အစ်စီရပါအစ်စီရဒါပြတာဒါဘုံတို့မြေအောက်ခန်းထဲမှာပေါ့နော်လွတ်တော်အမတ်တွေဒီမှာစီးရတာပြဒါတို့အရင်စီးရတဲ့နေရာဒါဘုန်းကြီးတို့အမေရိကန်ကွန်ဂရက်လွတ်တော်အမတ်တွေလှုပ်ဝက်တို့တွေ့ဆုံသွားလာတဲ့နေရာလမ်းကြောင်းတွေပေါ့အမတ်တွေတည်တက်စီးတဲ့ပုံတွေတွေ့တယ်ကြည့်ပဲဟိုမှာလမ်းကြောင်းဒါလွတ်တော်အမတ်တွေတည်တက်ဒီကနေပြီးတော့ဟိုဟာကွန်ကရစ်တဲ့ဟိုမြေအောက်လမ်းတွေတွားတာပေါ့အပေါ်လမ်းမတွားပဲနဲ့ Okay thank you so much okay ချစ်တယ်ညက်လိုက်တယ်ဒီဘက် Like let's just clip it somewhere. Oh, I see. Okay, thank you. And then we'll go and just have your phone out. Yep, and it's just like your phone. And then their phone, please. So yeah, your phone for them to see. Okay. ဖုန်းနဲ့အားတော့မယ်ဟောတခါကြီးဖုန်းနေဒီမှာထားခဲ့ရတော့မှာပြရုံပဲနော် Okay Cell phone? Yes Thank you. Step around. Yes thank you This is on your print your name when you're on. တထိုင်မှာဖုန်းရှိသေးလား Okay ဖုန်းရှိတယ်ရှိရတယ်ပြရမှာနော် Okay sorry One more. Đó có bao nhiêu thì sao còn đây là thì ở lâu tiền xí này mà đi lấy bia bia đâu. Đã miao kỹ về rất thảo. Bao nhiêu ta sao còn đây là số giá thao khám bù bỏ nó thì tao mới dùng mua này thì theo lại ao lấy lao quên nhà rồi ta sau đó khai hàng ta khai bỏ kỹ bỏ bỏ out ao cầu này nó. So this is a tunnel between the Senate building and the Capitol, and there are tunnels that run from all the different Senate buildings as well. So there's like an entire network under the Capitol. So basically, you never really have to go outside for anything for security and such. အပြင်လုံခြုံရေးအထွက်ဆရာမလို့ဒီကနေတွားရုံထဲမှာပဲဒီကတော့ဒီ building အတွက်တခြား building တွေအတွက်ရှိတယ်ဒါနဲ့ capital ဆိုလွှတ်တော်ကြီးနဲ့ချိတ်ဆက်ထားရောက်ထက်ပါရုံဒီကနေတွားရုံပဲဒါဘုံတော့အခုနေရာဘယ်နေရာရောက်နေလို့အခုကဒါ which is the place is the Senate This was the Senate that we're leaving, and now we're going to the Capitol. So that was. အခုကတပည့်တော့ Senate ထဲမှာ Russell Center ပါ Russell Center နဲ့အခုစီထိုးဆောင် Capitol ကိုအလုံးကြီးဒီကနေမြောက်တွေကတွားရုံပဲအ
ပြင်းကနေထွက်သွားဆိုမလို့ကောင်းတယ်အပြင်းကသွားရင်လမ်းပိတ်တာနဲ့ကားပိတ်တာနဲ့ လုံခြုံရေး လုံခြုံရေးရတယ်ဒါစက်ကျူရေးရတယ်ကောင်းတယ်ရာသီဥတုဝယ်တာအတွက်လည်းကောင်းတယ်ဒါလွတ်တော်အမတ်တွေရုံတက်တဲ့နေရာပေါ့နော်လွတ်တော်အမတ်တွေရုံသွားတဲ့လှုပ်ဝဲသူတို့မြေအောင်ဥမင်ပေါ့ဒါဘုံတော့စောက်ကောင်လိုင်းနာကအစိုးရရဲ့စောက်ကောင်လိုင်းနာမှာရှိတဲ့အစိုးရအဖွဲ့ရဲ့ဒါကံလန်းမှုထောက်ခံမှုနဲ့ပေါ့နော်ဘုံတို့ဒါလေးလာခွင့်ရတာပါအားလုံးတရားဓမ္မတွေလည်းဘူတုဒဒါကင်မရာရိုက်ခွင့်မှာဘုံတို့တောင်းထားရတယ်နော်ဘယ်လိုစေမပေးဘူးပေါ့ ဒီမှာကိုကိုပဲနားမှာထိုင်တယ်ပဲတော့ကတော့ပြကတော့ ကျန် ရောက်ဘူးတော့ပေါ့နော်ဒီကတက္ကသမားတွေညီတော်တော်တွေလည်းဘူးတုတာပေါ့ဘုံတို့ကေပဲရထားနဲ့မြေရောက်ခံနေရနေပြီးတော့ဟိုဘက်လွတ်တော်တဲ့ကိုပါရောက်လေးလာမှာဖြစ်ပါလေဘုံဒီကစောက်ကောင်လိုင်းသားအစိုးရကိုတော်တော်လေးကျေးဇူးတင်စရာပါပဲဒီကတက္ကကြီးဒေါက်တာဦးမင်းညိုကဒါလက်အတိပေးလိုက်တော့ဘုံတို့ကြွလာတဲ့အတွက်ဒါသူတို့စီစဉ်ပေးတာပေါ့နော်တီးတန့်စီစဉ်ပေးတာဖြစ်ပါတယ်ဟောရောက်ပြီခဏပဲဒါဘုံတို့ရောက်သွားပြီပေါ့နော်ဟောမရောက်တဲ့ကနေတော့ခဏပဲဒါနေဒါစင်းနေအပါလေပဲနော်ဘုံတို့ဒါကောင်းတယ်ဩဒီမှာမရောက်တဲ့ကနေမြင်နေရအာ go idea ကောင်းဒါဘုံတို့ကွန်ကရစ်ရဲ့မြေရောက်ခံနေရနေမှန်ကနေမြင်ရတာပေါ့ဒါကွန်ကရစ်ကြီးကိုမြင်နေရတာမြေရောက်ခံအများကြီးပဲအောက်တယ်ပေါ့နော်ဒီဘက်ကနေရဟိုကွန်ကရစ်ကိုရတယ် Alright. If you want to come this way, and we'll come back up.ဒီကဘုံတော့အားလုံးလေးလာလို့ရအောင်ပေါ့နော်ဘုံတို့ရိုက်ပြပေးတာပါဒါ Turn into the library or Congress not good show okay sorry thank youမရောက်ခံနေမှာအများကြီးပါပဲเนาะလေးလာစရာတွေအကျယ်ကြီးပဲဗျဘုံတို့ကကွန်ကရစ်ကိုအရင်ကဒါမနေ့ကကားလမ်းနဲ့လာတော့လမ်းတွေအရန်ဟိုထွက်ပြေးဖြစ်တာပေါ့ပါကင်ရက်ဖို့လည်းမရှိဘူးအရန်ကြက်နေရခုမရောက်ခံနေရတယ်လေးလာဟိုသူတို့တီးတန့်စီစဉ်ပေးတာပေါ့เนาะစက်ကောင်လိုင်းသားအစိုးရအမှန်တန်ကျေးဇူးတင်ပါတယ် So this is actually under the Capitol. This is called the Capitol Visitor Center. And this is 3/4 the size of the Capitol. They built it underground so that it didn't take away from any of the beauty of the actual building itself. So this is like a worm's eye view from the ground up into the Capitol, so you can kind of see it there. oh
Very if nice. you want to translate that, we'll just go in those sections. အခုကဒီဟာက capital နဲ့ထောက်ပါလေတော်တော်လေးအောက်မှာဆက်ဆက်ထောက်ဒီကနေတော့တော့ဘာလဲဆိုတော့ဘာလဲတော့ဒီမှာတော့ visitor တွေဒီနာထိလာလို့ရတယ် ။ဩအေး ဟာတွေကတော့သွားလို့ ဟုတ်တယ်စောစောနေရာတော့မရဘူးနော်။ဘုန်းတို့ဒီနေရာကတော့လာရောက်လေးလာတဲ့သူတွေအတွက်တီးတန့်စီစဉ်ပေးရတဲ့နေရာပေါ့။စောစောကဘုန်းတို့သွားတဲ့မြေရောက်ခံကတော့ဒါအပြင်လူတွေဝင်ခွင့်မရှိဘူးပေါ့နော်။လွတ်တော်အမတ်တွေနဲ့တက်ဆိုင်တဲ့အစိုးရဖွဲ့နဲ့တက်ဆိုင်တဲ့သူတွေပဲလာခွင့်ရှိတာပေါ့။ဒီနေရာကတော့အများသူငါလာရောက်လေးလာလို့လေးလာခွင့်ပေးရတဲ့နေရာပေါ့။စောစောကမြေရောက်ခံကတော့လာရောက်လေးလာခွင့်မပေးတာဘူးပေါ့နော် And so we'll show you a few of them today. အခုဒီအယုတ်တွေအကုန်လုံးကလေအမတ်တွေရဲ့အယုတ်တွေပေါ့နော်အမတ်တွေကတချို့ကအဲ့ capital ထဲမှာထားတော့ကြုံကြပါဘူးလေအဲ့ဒါကြောင့်ဒီနေရာကိုပြောင်းထားတာအယုတ်တွေနဲ့ပြရတယ် တော့ weight တွေများတာဟုတ်တယ်နော်ကြီးရုပ်ကြီးတွေဆိုတော့ This is a statue of the King of Hawaii. It is the heaviest statue in the capital. ဒါ King of Hawaii ဘယင်း ဩဟာဝိုင်ပဲအရင်လူရိုင်းနေနော် အရန်လေးလို့တဲ့ အေးကြီးရုပ်ကြီးတွေတော့ကြီးရုပ်ကြီးတွေဆိုတော့ It's very heavy It's the heaviest one in the capital. And we have it right here because the skylights, you can't walk over them. And it's for Hawaiian respect, so you're not supposed to ever walk over the king. So we keep it under the skylight so no pedestrian will ever walk over him. ဟိုဒီဟာကသူများအောက်မှာထားလို့မရဘူးတဲ့တချို့အယုတ်တွေကအောက်သွားလမ်းမှာရှိတော့လေ Hawaii ဘယင်းအောက်မှာထားရင် မကောင်းတော့သူများပြောစရာပြော ဖြစ် မှာ ပါဆိုတော့သူတို့လမ်းလျှောက်တဲ့လူမရှိတဲ့နေရာမှာထားတယ် ဒါဘုန်းတို့ဒါဟာဝိုင်ဘရင်ပေါ့ဒါဘရင်မိဖုရားတယ်နော်သူ့ကလေးသူ့မဟုတ်ဘူးနော်ဒါဟာဝိုင်ရဲ့ဘရင် တဲ့တဲ့ပြည်မှာအဲ့ဒါကိုဖတ်လိုက်ရတယ် ကဲဒါ QR code လေးရှိတယ်နော်သူ့ကြောင့် See, it's all statues. It's a သူတို့ရဲ့အရင်ဟာဝိုင်ကျွန်းဘရင် here the states can choose whether they want to substitute out the statues or not. So today you'll see, like this one, different figures the states chose to put in the capital. North Dakota North Dakota. ဒီ capital မှာပြည်နယ်တစ်ခုကအယုတ်နှစ်ယုတ်ထားပိုင်ခွင့်ရှိတယ်ပေါ့နော်ဒါနဲ့သုံးယုတ်ထားတာ Virginia and which Ohio. Ohio နဲ့ Virginia ကတော့သုံးယုတ်ထားတယ်တဲ့ဒါနဲ့ဟာရနှစ်ယုတ်ဒါဆိုရင် Dakota North Dakota ကိုစားပြုထားတယ် not the Korea ဒါဟိုခုနတွေ့ခဲ့တဲ့ this is native right That's red Indian native yeah native vegan နဲ့ကလေးပဲ native အကြီးကြီးတွေပဲအဲ့နားတော့ statue of Helen Keller from Alabama. Oh, the Helen Keller. Oh. Yes, and you're Yeah, yes, supposed I to know. touch the statue Oh. because the artist wanted the people to interact with the statue in the same way Helen Helen Keller Keller. interacted with the world because she was blind and deaf. သူ့ကိုင်လို့ရတယ် ကဲလို့ရတယ် Helen Keller ဟောငငယ်အကြောင်းစာထဲမှာပါတယ် Helen Keller Okay ရေးရပုံမှန်လေးနဲ့ Helen Keller ဖြစ်ပါတယ် Helen Keller Okay ဒါဘုန်းတော်အပြင်ကလာရောက်လေးလာတဲ့သူတွေအတွက်တီးတန့်စီစဉ်ပေးရတဲ့နေရာပေါ့နော်စောစောကမြောက်ခန်းကတော့လာခွင့်မရှိဘူးဒီမြောက်ခန်းကတော့ဒါဘယ်သူမှဆိုလာရောက်လေးလာလို့ရတဲ့နေရာဖြစ်ပါတယ်ဒါဘုန်းတော်အမေရိကန်လွတ်တော်ရဲ့အောက်မှာပေါ့နော် This statue is Lady Freedom. This is the same statue that's on top of the Capitol, on the peak of the dome. It's actually a one-to-one size. This is the exact size as well. The only difference is the one on the dome is made out of bronze, and this one is made out of marble. What was that called It's the Lady Freedom. Lady of Freedom don't let you know the music And Lady Finger the story is that on top of the Capitol, she's looking east. So it's supposed to be because the sun, rises in the east and sets in the west, and so the sun will never set on the face of liberty or of freedom.
So, and she's also supposed to be keeping an eye out for the British because the original capital was burnt down by the British. So she's supposed to be keeping her eye on them. သူကကာကွယ်ပေးတဲ့နိုင်ငံကိုလေသူ လွတ်လပ်ရေးရဖို့ အင်္ဂလိပ်တွေရအင်္ဂလိပ် ဒါအင်္ဂလိပ်ရန်ကာကွယ်ပေးခဲ့တယ်တော်လိုင်းဟိုဟာဖြစ်တယ်လို့ လွတ်လပ်ရေးမိခင်နော် လွတ်လပ်ရေးမိခင် Okay thank you ဟိုဒါဒီမှာလေဒါကြီးလေ Congress อ๋อသူအပေါ်မှာတင်ထားတာ အဲ့ဒီက အော်သူ့ကိုနော်သူ့ရုပ်အပေါ်မှာတင်ထားတာဟုတ်ဒီလွတ်တော်ရဲ့ထိတ်ဆုံး နိုင်ငံကို အပေါ်ဆုံးမှာလွတ်လပ်ရေးမိခင်ပေါ့နော်လွတ်လပ်ရေးမိခင်လွတ်လပ်ရေးမျိုးသမီးဒါဘုန်းတော်အမေရိကန်အခုလွတ်တော်ရဲ့ကွန်ဂရက်ရဲ့ထိတ်ဆုံးမှာတင်ထားတဲ့ရုပ်ထုကဒီရုပ်ထုဖြစ်ပါတယ်နော် Okay thank you ဟိုမှာ TV နဲ့ကြည့်ဒါလွတ်တော်ဟိုဟာဗီဒီယို အဖေမေးတော့အလုံးစုံပါ လူများတင်လာတယ်ပြောတယ်အလုံးစုံ ဒီတက္ကမကသူကလူရိုင်းလိုမျိုးတယ်နော်ဟိုအရင်ခေတ်ကဆိုတော့ဟိုဟာကြက်မွေးတွေနဲ့ငှက်မွေးတွေ So it was designed by an American who was in Rome, and yeah, it's not a real figure. It's supposed to symbolize like liberty. It's like a imaginative figure. American လူမျိုး Rome မှာနေတဲ့ပညာရှင်ကတီးထွင်ထားတာ တကယ်မရှိတကယ်မဟုတ်ဘူး ရောမတွေအယုတ်တွေလုပ်တယ်လို့ statues စိတ်ကူးရင်တာ စိတ်ကူးရင်တာသူကဒီပုံဖော်ပြီးတော့ဒီ Yeah, you're not. It took over a year to ship here because of how heavy it was. စိတ်ကူးရင်တာတဲ့အယုတ်ပါတယ်ဩစိတ်ကူးရင်တာကိုပဲသူတို့လှုပ်ထားကြတာနော် Shakers for stickers for y'all. Sorry about that. I forgot. Okay thank you That's stuck there. Yeah, thank I'll you. be right back. I'll just stay right here. Okay. Tour group ကြီးอ่ะ အဲ့ရောနေမယ်အဲ့ဒါစီရဒီလိုလေဒီလိုဆက်လာ ရေတာမန်လူတွေတာမန်အများပြည်သူတွေနေတဲ့နေရာလာရောက်အများပြည်သူလာရောက်လေ့လာတဲ့နေရာဒီပေါ်မှာဘုန်းတော်ဒါပန်းကြံနေဖြစ်နေနော်မြက်ခင်းတွေတစ်ပေနေနေဆိုဟိုဟာကွန်ကရက်ကဒီအပေါ်အကြီးတေးသေးလေးဖြစ်တယ်သူကမြောက်ထဲမှာပုံများတာအပေါ်မှာတေးသေးပဲလောက်တာလွတ်တော်ကြီးရအောက်ဒါတော့အများပြည်သူလာရောက်လေ့လာတဲ့နေရာဆိုတော့တိုးတွေပေါ့တိုးဂရုတွေနော် လက်ချက်ရှိတယ်သူတို့ ဘာသာပြန် နားမလဲအခုမှလည်းဒါလည်းလက်ချက်အဲ့လက်ချက်လေးတွေပြန်ပေးရလက်ချက် ဒါပေမဲ့ဘာသာပေါင်းစုံဆိုပေမဲ့မြန်မာဘာသာမရှိဘူးမြန်မာဆရာကြီးဆိုတော့မရှိဘူးသူ only teacher ကွဲထွက်နေမြန်မာ Burmese language ရ ရှိပြီ
top half of this, if you just want to peel this off and stick this part on your shirt anywhere. Okay. Okay, thank you. Wait. Okay.မြောက်တရားနေအပေါ်လွတ်တော်ပေါ်ကိုတက်လာပါရဲ့။ဘာလို့တော့မပေါ့သူများနိုင်ငံအထင်ကြီးတဲ့စိတ်နဲ့မဟုတ်ပါဘူး။တချို့နေရာလေးမှာဘုံတို့ကောင်းကွက်လေးတွေလေးလာလို့ရတာပေါ့နော်။ကိုအတူယူလို့ရတာပေါ့။မကောင်းတာတွေကတော့ပယ်ရမှာ။ကောင်းတာလေးတွေဘူးတုဒအနေနဲ့သူများနိုင်ငံတွေကိုအထင်ကြီးအားကြတဲ့စိတ်နဲ့မဟုတ်ပါဘူး။လေးစားပါလေ။ဒါပေမဲ့ဒါလေးလာနော်။ဒါအများပြည်သူလည်းလေးလာလို့ရအောင်လိုက်ပြတယ်ဖြစ်ပါတယ်။ Oh. This is what we call the crypt, and it was originally built so that they could bury George Washington and Marshall Washington under it. And there's supposed to be like a glass star in the center that you can actually see their coffins. But they actually died 27 years after, or 27 years before this was built. So they ended up just being buried in Virginia. And now we still call it the crypt, but all the space underneath is just for storage, and there's no bodies down there. Yes. Well, There's nothing. It's just storage. Okay, the American နိုင်ငံပထမဆုံးသမ္မတ George Washington လို့ George Washington သူ့ရဲ့အခေါင်းအပေါ်ကိုထားတာပေါ့နော်။ဒါနဲ့တကယ်တော့ သူ့အလောင်းတော့မရှိဘူး သူသိပြီး20ကျော်မှဒါကိုလောက်တော့အဲ့ဒါအထက်တော့ဘာမှမရှိဘူး သူဘာမှမရှိဘူးသူ့ရဲ့တင်ငေတာ တင်ငေတာ အထိမ်းမှန်โอเค George Washington ဟုတ်လား။မောင်ဆုံးတမန်တော် ဒီကျဲကအရင်တော့ဒီကျဲနေရာမှာမှန်လေးရှိပြီးတော့ကြည့်လို့ရတယ်တဲ့ဟိုကူလေဒါနဲ့အခုဒီကျဲကဘာကိုစားပြလဲဆို American တနိုင်ငံလုံးမှာရှိတဲ့ကျဲတွေအားလုံးရဲ့ဗဟိုချက်ပဲဒါဟာဗဟိုကျဲပဲနိုင်ငံတနိုင်ငံလုံးကိုစားပြထားတဲ့ ဒီနေရာ main ဆိုတာကိုပေါ်ပြထားတာပေါ့နော်ဒီကလွတ်တော်ဆိုတော့နော်ဒီနေရာအရေးကြီးဆုံးနေရာပဲ အရေးကြီးဆုံးနေတန်ခါရဲ့ George Washington နော် George Washington ရဲ့ကိုကဒီအောက်မှာဖြစ်ပါလေအမေရိကန်တမရတွေကြည့်ရတဲ့သူတွေတော့ခေါင်းမူးကုန်မှတင်တယ်ဘုံနဲ့တွားရင်လာရင်လည်းရိုက်ပြနော်အဲ့လိုဖြစ် Actually, the one they did before they did Mount Rushmore. So this is like the first one before they put the mountain. Because we gotta get into the statue. Okay. I'm sorry. Okay. No problem. It goes in the and so he doesn't really have a school right here, but he has Okay. a school right here. Okay, thank you. And they say at least in the South that it's because he didn't listen to the Southerners, so his right ear fell off. I see. ဒါတဗရာကြီး Abraham Lincoln ဒါ Lincoln Abraham Lincoln အဲ့ဒါ Lincoln သူကဒါအရင်ထု ဒါအရင်ဆုံးသူကခေါင်းနဲ့အရင်တီးတန်းထုတယ် ဒါနဲ့အဲ့ပါသူကမိုးစိတ်မပေါက်သေးဘူး Abraham Lincoln မိုးစိတ်နဲ့ပဲလာမိုးစိတ်မပေါက်သေးတော့နည်းနည်းရည်စရာတော့ဖြစ်လာဒါနဲ့တတိထားပြီလားနားတစ်ဖက်မရှိဘူးဟုတ်တယ်ဒီဘက်နားမရှိဘူးဘယ်ဘက်နားမရှိ သူကဟိုညောင်ပိုင်းကိုပဲနားထောင်တယ်တောင်ပိုင်းကိုအားကြောင့်မလို့ ဒီဘက်ကိုကျွန်တော်ကနားမထောင်ဘူးဆိုတော့ပြ မြောက်ပိုင်းအောင်ပဲနားထောင်တယ်
အဲ့ဒါကြောင့်ကောင်းမတင်တော့ဘူး အေး And they say, for his beard, they say that အေး Abraham Lincoln နားတစ်ဖက်မရှိဘူးเนาะအမေရိကန်ရဲ့မြောက်ပိုင်းစကားပဲနားထောင်တယ်တောင်ပိုင်းစကားတောင်ပိုင်းကပြည်သူတွေရဲ့စကားကိုနားမထောင်ဘူးမကြည့်ဘူးဆိုတဲ့သင်္ကေတနဲ့နားတစ်ဖက် ဖြုတ်ထားတာ ဒီသမရ Abraham Lincoln ကဒီ မုတ်စိတ် မုတ်စိတ်ရှိတယ် အင်း ဒါပေမဲ့သူ့ရဲ့စာတွေထဲမှာပြန်တွေ့တာသူငယ်ငယ်တော့ရီးစားသူ့ပြောတယ်နေရာကမုတ်စိတ်မရှိရင်လုံးဝကြည့်လို့မကောင်းဘူးတဲ့ဒါကြောင့်မို့သူကအဲ့ဒီတည်းကမုတ်စိတ်စထားတယ် မုတ်စိတ် ဆောက်ကလိုင်းနာရဲ့ကဟူးဆိုတာသူကဒုတိယသမ္မတလည်းဖြစ်ခဲ့တယ်နောက်ပြီးတော့အမတ်လည်းဖြစ်တာပေါ့နော်စီနေတာလည်းဖြစ်တယ်အဲ့ဒါဖျူချာတဲ့တစ်ခုကတကယ်တော့မြုပ်ထားတဲ့အချိန်မှာသူတရုတ်ပါတယ်နော် he was a vice president twice. Do not test. Jackson and သူကဒုတိယသမ္မတနှစ်ကြိမ်ဖြစ်ထားတယ် အဲ တကယ်တော့ပြည်နေရတယ် ဒီနေရာနေစာမကြီးတာစက်ကောက်လိုက်တာဟောတနက်နဲ့ ဒီမှာ ဟောဒဏ်ရာပါထည့်ထားတာ ဒီကနေဟိုမှာပေါက်သွားတာ ဩ ဟုတ်တရားထည့်တာမဟုတ် ဟောဒီမှာတကယ်ပြစ်သွားတာဩတနက်နဲ့လာပြစ်ထားတာ it was like 1998 or so. 1998 1998 ဒီအယုတ်ကိုလာပြစ်သွား Not too long လူကိုပြစ်တာအယုတ်ကိုမှန်တာ Two police died that day. I don't know what the catalyst for it was, but two police ended up dying, and ရ those င်းရောက်ပြီး are. သွားတယ် ဟောရဲနှစ်ယောက်တည် People that did that. လူကိုပြစ်တာပြစ်ကမှုပြစ်တာဒီကိုမှန်သွားတာရဲနှစ်ယောက်တည်သွားတယ်စက်ကော်ရိုင်းနာရဲ့ဒီမှာဘုံတို့စက်ကော်ရိုင်းနာရဲ့ဒူတာပဲ ရုပ်ရည်ချောင်းပိုင်းမှာတနက်နမလေး I'm so proud of it I know. Cahoon yeah I've been one time I never know that And you know, Calvin founded Princeton University. yeah Yeah, I that's know it. Cahoon University yeah That was his name. ဒါပေမဲ့သိရတာဒီစားကိုကိုကိုဒီဆိုင်ကိုကို Those are some of the yeah renovations as well as first instances. You know, when the Capitol was burned down by the British, there was a bunch of everything along. It was in like the early 1800s. So because it started to be rebuilt right before the Civil War. So in like the 50s and 60s. အဲ့တော့တပည့်တော်ဒီကေဗလာကြီးကိုအင်္ဂလိပ်ကမီးရှို့သွားတယ် And the entire dome built burnt down on top because it was all made of wood. So we actually were still building it during the Civil War in 1864 or so. သူပြည်ရင်းစစ်ဖြစ်တဲ့အချိန်ကျမှတပည့်တော်ဒါပြန်ဆောက်ရတယ် ဒီအင်္ဂလိပ်တွေကမိလာရှိုး ရှို့သွားတာ ဒါယူ ရှို့ထွက်တယ်ဆိုတာရှို့ UK က UK ကလည်းဟိုပါဖြစ်တယ်အခုမှအငြိမ်သွား UK က USA Okay thank you Thank you ဒါဒီကလေးတွေဒီ From the original Capitol. These
remain during the fire and do not get burnt down. And if you look closely, like on the things you see all like marks and stuff, and that's because back in the day the Capitol used to have a big rat problem. And they actually got a bunch of cats and like would release them in the Capitol so the cats could hunt down the rats. So back then, on a normal day, you just see cats like prowling around the Capitol. And you can see if you look hard, there's some like footprints and. Again, mula chao tai ni.အဲ့ဒီအချိန်မှာဒီ capital မှာဘာပြဿနာဖြစ်လဲကြွက်ပြဿနာဖြစ်ကြွက်အရင်များတယ်အဲ့ဒါဒီထဲမှာဘာလို့ထားလဲကြောင်တွေလွတ်တာကြောင်တွေလွတ်တာကြောင်အဲ့တော့ကြောင်ချီရလေးတွေဒီမှာနော်ကြောင်ချီရလေ And there's little like. ဩဒါလေးကြောင်ချီရလေး Okay. Yeah, thank you. ကြောင်ရဲ့ logo တွေ We've obviously covered it up, and now we're actually under the dome right now, like under the next floor of it. But back in the day, it was totally open, and it would just snow and rain and pour all the way through. ဒီကဒါရအပေါက်ကြီးပဲဖွင့်ထားပေးတယ်။ဘာလို့လဲ air condition မရှိတော့လေ။အဲ့ဒီကနေမိုးရွာလာတော့မိုးရွာတဲ့ကလေဝင်လေထွက်ဒီထဲတော့ဒီအောက်တက်ကြောက်ဒါတွင်းပေါ့ တွင်းလို့တော့ တွင်း And that chandelier there, that is made out of Czechoslovakian crystals. When they bought it, it was $1,500, but now it is worth $80 million. Which one? The flowers? No, the chandelier. Chandelier. Yes. The bags, the Miban, these are from Czechoslovakia. Czechoslovakia the color and now it's 80 million. 80. That's just like that. Czechoslovakia ကနေ1500နဲ့ဝယ်ထားတဲ့မီဇိုင်းကြီးဖြစ်ပါတယ်တဲ့အဲအခုတော့တန်း80ကျော်တန်သွားပါပြီတဲ့ဒါမီဇိုင်းပေါ့နော်ဘူးတူတာဘာလို့တော့မဟုတ်ဘူးတူတာပေါ့နော်ဒီကဓမ္မတွေညီရောနော်နော်တွေဒါဘယ်လိုအမေရိကန်ရဲ့လွတ်တော်ထဲမှာလေးလာရေးပေါ့ချိုးပါကိုဆိုတာဆေးလေးလုပ်တဲ့အရွက်လေးတော့ပွင့်နေတယ်ချိုးပါသူကနှစ်ဘယ်လောက်ကြာသွားပြီလဲဒီမီဇိုင်းက how long was that thing This would be in the reconstruction, so this was redone in like the 1860s or so. 1863နှစ်200ဝန်းကျင်ရှိသွားပြီနှစ်200လောက်ရှိသွားပြီပေါ့နော်အခုတော့တန်း80ကျော်သွားပြီ ဆေးလေးတော့တယ်အမေရိကန်တွေရဲ့ သူတင်ကေတာဒါဗာဂျီးနီးယားဆေးရွက်ကြီးဆိုတာဟိုတကဆေးရွက်ကြီးတာ ချိုးပါကိုဆေးရွက်ကြီးအပွင့်ဆေးရွက်ကြီးရဲ့ပွင့်တော်ဆက်လေးတောက်တဲ့နိုင်ငံပဲဆက်လေးတောက်တာတော့မှဆက်လေးတောက်တဲ့တင်ကေတာလောက်ထားသေးတယ်နော် ဘယ်လောက်နဲ့ဝယ်တာပေါ့1600 So, but you're also go up. Looking at the ground. So if you Okay, sorry. တရားလွတ်တော်တရားလွတ်တော်မလည်း1860ကိုနေစီ had much more windows and ventilation, but now it's kind of dark and gloomy. And back in the day, how it worked was, only 2
Constitution, people argue that it's fine if it was like 1/10, but there was no time limit. So what you would have to do is if you were going to go up next, you would literally sit behind them and just wait your turn, and it could go on for days. Like it could just go on forever. And they say that these couches in the front they used to put pretty women on to distract the opposing teams and stuff. Sure. That Supreme Court ဒီဥပဒေစီတရားရုံးပုံမှန်တယ်နော်ဟိုတရားလွတ်တော်မှာအရင်တော့လူအများကြီးမဆန်တော့ဒီနှစ်ယောက်စီအခုလည်းမေးတယ်လေဟို Facebook နဲ့ပတ်သက်တဲ့ပြဿနာတို့ပါတယ်အမှတ်တွေကစစ်တာပေါ့ဒီမှာဆက်တယ် ဒီမှာဟုတ်တာအရင်တော့ဟုတ်တာအရင်တော့ဆက်တယ်နေတရားလွတ်တော်ငုံသားလို့ဖြစ်တာဟောင်းပေါ်မှာအစ်စ်ကြီးပြန်အဟောင်းပေါ်မှာအတိတ်ကပြန်ကုန်အဲ့တော့ဒါတွေကအလင်းရောင်နေမရှိတော့ပုံကုတ်ဖြစ်သွားတာပေါ့ဒါကတော့ကနဦးထိတ်စားပဲဒီမှာစစ်တာကိုမေးတာဟိုမှာတရားသူကြီးတွေဟိုမှာထိုင်တာတယ်ဒီမှာတရားသူကြီးတွေမတရားသူကြီးတွေလွတ်တော်တွေအမှတ်တွေလွတ်တော်မဲ့တွေထိုင်နေနေလွတ်တော်အမှတ်တွေထိုင်ကြသူကဒါအပြည့်ရှိတယ်ဆိုရင်နိုင်ငံတိုင်ထားတဲ့လူတွေဆိုရင်သူတို့ဒီမှာထိုင်ဒါလက်ရှိတုံးပြနေတဲ့နေရာမဟုတ်အဟောင်းပုံမှာသုံးနေနေဒါအဟောင်းဟုတ်လားဒီတိုင်းပဲလာရောက်နေလာတဲ့လူတွေကြည့်လို့ရတယ်ပြောင်းပြီးyou see on the Okay. With everybody? Yeah. Okay. Yes, it is. So here's DC. At least part of it. It's where all the fun stuff is for the most part. White House is over here. Washington Monument's there. You have the memorials like the Korean War, Vietnam, MLK and FDR. The Kennedy Center here is here. They have heard have really good plays. And I forget exactly when the admission is free, but sometimes the admission is free. So that'd be nice. That's always. I've actually been meaning to go there because I drive by it all the time. Here is where we were just not too long ago. This is on the Senate side. It's actually had just a. White House. You walk through it. White House. And then Rayburn, which has by far the worst layout of all of the buildings because of the double horseshoe. However, this one's the best. Oh yeah, this is actually a gift to our country. It's just the Magna Carta written on it. It's just the kingdom. Oh. It's more of a metaphoric, I think, just like beautiful gift. This is not the original script or anything. Let's out there. From. Right. Oh. Make it dry down. This is original, right? Sorry? Yeah, this is original. Say late boy. Mama. ဒီဘောကြတော့ဘုံတို့တိုးတွေလာလို့မရတော့ဘူးပေါ့နော်ဒါကြတော့တာမန်ပြည်သူတွေလာရောက်လေ့လာခွင့်မရှိတော့ဘူးနေရပေါ့ဒီအပေါ့ကိုဖွင့်ပြီးထွက်လာရင်တာမရလူတို့တာမရကျန်းကျင်နေနေရအောင်ပါအိုး Can we open it? No. Very nice ဒါတာမရတွေကျန်းကျင်နေနေရဖြစ်ပါတယ်တဲ့ဒီပတင်းပေါက်လေးဖွင့်လိုက်တာနဲ့ဒီဟိုဘက်က
ဒါတမရတွေအမေရိကန်တမရအဆက်ဆက်ကျန်းကျိန်တဲ့နေရာပေါ့နော်ဒီနေရာကတော့တိုးတွေမလာနိုင်တော့တဲ့နေရာပေါ့လာလုံးခွင့်မပြုတော့ဘူးတဲ့သူတို့ပြောတာတော့နော် So ဒါက JFK ဆို John F Kennedy တမရနော်တမရရဲ့အလောင်းကိုပတ်ထားတဲ့အတွက် တမရကျွန်တော်ကနေဒီအေးသူလည်းအဲ့လိုတော်ရင်လုံးကြံခံရတာများ Oh very nice ဒါကြတော့ဒါတိုးတွေလာလို့ရတဲ့နေရာပြန်ဖြစ်သွားပြီနော် ဒီကောင်လာလို့ဒီနေရာရနေရာ ဒီအလဲုံမရတာဒါဆိုတာတမရကျန်းကျင်တဲ့နေရာဆိုတော့လာလို့မရ quite literally burned down. So they constructed this one in the 60s, the 1860s. And funny enough, when the Civil War was going on, they had to stop. And then Abraham Lincoln asked them to continue because he said he wanted it as a symbol that the Union would prevail. And so if you look at it, it's very interesting. At the top there, it's kind of hard to see, but on this side you can see George Washington. And he is flanked by liberty and I think justice. And then the 13 maidens or the 13 colonies around him. And then on the outside is like artistic depictions of like peace and war and different like thematic depictions. And then here in the ring around, this was done by a single artist, and it has a lot of just big historical events in American history. But when he was doing it, he actually fell and a cord wrapped around his neck and he dangled for 15 minutes and then he quit and he said, I'm never doing that again. So it was incomplete for years. So they hired another artist to finish it, and then the artist miscalculated, and there was a big blank spot because they didn't plan right, and the artist died. So then there was finally a lady who finished it pretty recently, and she put, not really recently, but within the past 100 years or so, and she did the Wright brothers. So there is one section that's really new, but it's like not airplane, but I mean the early version. Abraham Lincoln. But maybe offered to instead. We know for absolute that it's him because he signed his name at the bottom of the tree. We know it wasn't added later because in order for this to Robert Werner. Martin Luther King. Joe Kennedy. Every time I come up here, I'm always flabbergasted. This is very Jackie Chan.
နာကင်လာတယ်တော့ရတာလေဒါလည်းခဏခဏတိုင်ဒါကြီးကမီးလောင်ပြိုကျသွားတာပြည်တွင်းစစ်ဖြစ်တဲ့အချိန်မှာတော့ပြန်ဆောက်တာထူးခြားချက်တစ်ခုကအပေါ်မှာ colonize လုပ်ခံထားတဲ့နိုင်ငံတွေရှိတယ်အဲဒီမှာ Abraham Lincoln လည်းပါတယ်အဲအပေါ်ကအဝိုင်းလူအုပ်စုတွေမှာဒီအောက်ကတော့ Greek နဲ့ပတ်သက် Greek ဆိုတာသူတို့လွတ်လပ်ရေးပုံဖော်ထားတဲ့ပုံတွေဒါပေမဲ့လမ်းကအလုံးကြီးဟုတ်ဒါအလုံးကြီးပုံနော်အလုံးအခုဒါအလုံးကြီးခဏအလုံးကြီးအလုံးကြီးပုံမှာခဏဟိုအမျိုးတူရုပ်တူရှိရပါတော့ငင်းကြရင်နော်သူကအစည်းအဝေးရကြတော့ပုံမှန်တော့သူတို့ဒီထဲမှာပဲနော်ပုံမှန်ဒီအလုံးကြီး object တွေမှာလောက်တော့ဟုတ်တယ်ဒီလိုလာတော့ပုံစံအခုဆိုနေအဲ့ဒါစုံသွားရင်တော့ဒါလည်းပြီးနော်ပြီးမှပေါ်ပြန်ရိုက်ပေးမယ်နော်ပြန်ရိုက်လိမ့်မယ်အခုခဏနားပါမယ်သွားကြည့်တယ်ဝယ်တော့1600ဟာတယ်ဝယ်တော့1500ဒါရှေ့အောင်ပစ္စည်းဖြစ်တဲ့အတွက်တန်း80တန်သွားတယ်ခုနဖြတ်လာတဲ့အခါမှာဒီပြောရေးဆိုပဲရှိတယ်ကျောင်းအဲ့ဒီမှာ speaker လေနာတမရရုံပြောရေးဆိုနေရှိတယ်ဒီကပန်းပွင့်လေးတွေကအမေရိကန်တွေကဆက်လက်အရန်တောက်တဲ့အတွက်ဆက်လက်ဆေးရွက်ကြီးရဲ့ဆက်လက်တောက်တဲ့ပန်းပွင့်လို့ဖြစ်ပါတယ်တဲ့သူတို့ပြောတာပေါ့နော်ဝယ်တော့ချက်ကိုစလို့ဘကီယာက1500နဲ့ဝယ်ထားတဲ့ຢာအခုတန်း80ကြီးတန်သွားပါပြီတဲ့ဟုတ်ဆိုbig room, and like all these windows were part of the top of the old Supreme Court room, but then they separated it, and this is now the top level. So this is where they used to hold the Senate. Obviously, it's much smaller, as you can see. Now it's a really big one. Yes, now it's a very big one, and I do have Senate chamber passes for y'all. So after the tour, if you want to go look at the new current Senate chamber, you absolutely can. But yeah, so this is the old one. But yeah. And because of the time period. တပည့်တော်အရင်တော့ကလေဟိုလွတ်တော်စနေလွတ်တဲ့နေရာမှာအောက်ကတော့တရားကြီးလွတ်တော်ခုနကတပည့်တော်ရောက်တဲ့အခါဟိုကဒါပေမဲ့အခုလက်ရှိလွတ်တော်လည်းသွားဖို့အတွက်တပည့်တော်အထူးကရတာโอเคကောင်းတယ် And because of the time period, it included stuff like westward expansion was talked about in here, slavery, very big conversations were had in this room. Before they decided to ဒီခန်းထဲကနေပြီးတော့တပည့်တော်ဥပဒေတွေအများကြီးပြောင်းလဲပြုစုခဲ့ဒီကနေတာပြုပြပြောင်းလဲဆုံးဖြတ်ခဲ့ခဲ့တာလို့ဘာလို့ဒီခန်းထဲကနေဖြစ်သွားတာ This is also where the famous caning of Charles Sumner occurred. So basically, in like a nutshell, Charles Sumner had spoken ill of a South Carolina representative's family, and that South Carolina representative came in here with a cane and beat him to almost within an inch of his life. And it's like a very famous, like violent story that never happens in the Senate, you know. The South Carolina senator came in, and just beat Charles Sumner within an inch of his life. So, and they say Charles Sumner couldn't see very well too. So they say South Carolina အမကဝင်လာပြီးတုံးနဲ့အသေးရိုက်တာဒီကတေဝါတာ South Carolina တဲ့ fighter တွေ It's not something we're proud of. Yeah, so proud of. No, but it is an interesting story nonetheless, and that happened in this room.
So, ဒီထဲမှာဖြစ်ခဲ့တာ อืม အသေးရိုက်တဲ့တော့ ဩ and they say အမြတ်တာ that ပူ ဟေး that's a very တေး famous ပါ picture of George Washington up there. They say it's one of like the most accurate of him. So, ဘာလို့ဆိုတော့အကောင်းဆုံးပကြည့်တာအဲ့ ဩဒီနောက်ကကြောက်ဝါရှိတဲ့အကောင်းဆုံးပကြည်တာဒီနောက်ကကြောက်ဝါရှိတဲ့ entry ဖြစ်သွားပြီပါနော်ဟိုတပည့်တော်တို့ အရင်တော့လွတ်တော်နေရ နောက်ပြီးဒီအယုတ်ထုတွေအကုန်လုံးကတပည့်တော်အောက်မှာပြဒီမှာရှိရမယ့်အယုတ်တွေဟိုအယုတ်ဘယ်အယုတ်ကြီးက၄လို့အောက်ကိုရွှေ့ထားလိုက်တယ်အဲ့ဒီနေရာအယုတ် ကြည်ရုပ်ကြည် ဩ ဩ ဆိုတော့ဒီမှာသူတို့ပြောတဲ့အဥစ္စာတစ်ခုရှိတယ်အရင်ကလွတ်တော်ဆိုပြကြီးကခုံမိုးကြီးလှုပ်ထားတော့ဒီဘက်ကတူတူလေးပြောဟိုဘက်ကြား အေး အဲ့တော့တချို့အမတ်ကအိတ်ချောင်းဆောင်ပြီးတော့ဒီဘက်ကအတန်နားထောင်လာတယ် ဩအေးဟိုဆောဆောဟိုမှာဟိုဟာလွတ်လပ်ရေးတက္ကမဩ အော်ဒီကနေ့ဆရာလေးတို့လည်းနှုတ်ဆက်တဲ့ဒီကနေ့ဟိုမှာဟိုလူမျိုးတွေကလားဟုတ်တယ်ဒီလူမျိုး Red Indian နေတဲ့နေတဲ့အဲ့ဆို ဒီနေ့ကတော့ဒီနေ့တိုင်းကနေပြီးတော့ဒီနေ့မလို့ထားတယ်။ဘာကြီးများလဲဟိုဟာယူကသုံးလို့ထားတယ်။အပူကသင်ဆက်တယ် အဘောတော့အမေရိကန်သမ္မတတွေအားလုံးရဲ့ပုံပြအရီဇိုနာ oh, I'm forgetting. We have one more, but we don't see it on the tour. It's in a different part of the Capitol than we'll visit today. Yeah, this the Rosa Parks statue over here is a federal statue. It's not paid for by the state, it's a federal government bought it, and it's the first full body-size statue of an African American. Maybe Yep, Rosa Parks. Rosa Parks တကယ်တော့ American လူမဲဟိုခွင့်ရေးလုပ်တယ် လူခွင့်ရေးမျိုးလူမဲလူခွင့်ရေးလူမဲခွင့်ရေး She's one of them. Francis Wood ဒါ was ဒါသူတို့ရဲ့အရက်အတိုင်းလောက်ထားတာအဲ့လိုတော့မဟုတ်ပါဘူးနော် ဟိုကျတော့သူ့ရက်တိုင်းလုပ်တာ ဒါရတော့သူကသူတက်ပေါ်လွင်အောင်နော် So အရီဇိုနာ she's a teacher. သမ္မတပါနော် She goes on personally to go ဟုတ်ပါဒါသမ္မတလားဒါအရီဇိုနာ What was it? ဘာလဲ The berry ကိုဝတ်တာ I don't know. Yeah, I don't know exactly. He probably was a senator, maybe. Not exactly politician sure. Yeah, he's probably a politician for sure. နိုင်ငံရေးစီနိုင်ငံရေးသမား And next we can do the. မင်းကသမ္မတရဲ့ရလို့တော့မဟုတ်ပါဘူးထင်ရှားတဲ့သမ္မတတွေရောထင်ရှားကြော်ကြားတဲ့နိုင်ငံရေးသမားတွေပုံကိုယ်တွေရဲ့ပုံတွေဖြစ်ပါတယ် $5. We have them in boxes if you want to get one. ဒီမှာရော Yeah. Want to get the money club? ဟောဒီမှာသူတို့ရဲ့ US ဒီ passport မှာဒီ logo တုံးလာတယ်နော်သူတို့ရဲ့ logo ပြတာသူတို့ရဲ့ logo ဟိုမှာတုံးလာတယ်တဲ့ဟိုမှာဒီဝန်ထမ်းသားမှာလည်းသူတို့ logo ဟိုမှာပြတာဝန်ထမ်းသားမှာလည်းသူတို့ logo တုံးပါလေ မတင်တလေးကြနေ